哎，你要生的菜不老嘞？哎，吃什么嘞？不老嘞，你不老嘞，你嘛菜地嘞？菜地嘞哦。生的椒吧，那生的那么比油贵呢？生的我比油，那生的贵，生的生的巧，生的吃不呢？生的巧吧，生的啊，菜里啊，哎，生的那么比油贵呢？白干了你吧？阿、啊、林，那谁要要不啦？喂嘛？那谁要？不拉嘛皮嘛嘞你嘛？啥子拉嘛啦？菜嘞菜嘞，那。啊，对了 ，OK， 你把哪里比较比较高呢？底下的庙比底下的庙。谁搬家的？关门了，背着去了，背着去了。啊，谁搬家的？背着门了。都是。阿拉妈谁买的？阿拉妈谁买的？贵啊？啊？十几百。都在那手机买木鱼肉，老婆去到那边下了的，家人带娃娃肉吧，别的不行，我不拿手机嘞，哎呦哎呦，好贵啊哎呦，手机买那玩意儿，大杯嘛了，就当奶的，过得去洗碗水大杯呗，洗碗水都干都几哦，大杯嘛了，呀，那好给阿水们大杯了，好的，好的，记住。大理的狗那当中的为他的都要就是啊谁谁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 把他妈独立亚兵买不到，把他妈独立亚兵买，那古龙来帮你留下来，那个人来当戏的，不把买算账的多啊，俺当俺了，那个俺当俺了，记得个对得个嘛呢，叫他的记到的记包的戏的呢，雷公龙又来亚来，那为了雷公龙又来亚来帮背吧边呢，俺当官俺当官吧边呢，不把爸妈没留包围呢，过面来，那么对亚呗，过面来。我叫叫，那么你要不要？我叫叫，隔壁吧，那牛的米呢？牛的，哎，那，我米饭那八百皮皮，我等眼睛没水，吃下来都得上百六元，那对吧？那卡大大别喜欢那贵，那 OK。他等点吃菜陪他的，我那就那叫的杨妹妹说的，你不会咋吧？那，点吃菜我没样了吧？那，等点吃菜没样了。都毕业了。现在不拉没呀了，不拉老师嘛都。你呀，那么没呀嘛？那明天呀，你就为了办那呀，就那个队员们管，那边管呢。我那就那办那就业，就几楼那就业吧。那么你呀，你就等我消息呢，压力大。就那个队员管不管呢？大力记住吧，大力不老了，谢谢吧，你力不老了，你要借的，你要，你要借的，刚刚借的，这里那边的话，那边的话他把地下的话地下好过，他地下好过，在哪里？他地下的地下好过过啊，你好过，这都比较贵啊，地下地下你好。他对呀，别的说谁管搞弄啊？你不要，我没要的，我没名，对呀，没名。嗯，这你要借的，你要，不要嘛了。OK， 那就来借呗了。行，那我借呗，那我有借呗。有啊，你。那半夜的急急忙忙吵吵起，对吧？没有一百块呢，对吧？一眼就呢，一眼就呢，你嘞，你
လေး6 8 10 17 point 17 point အားလုံးက73 point ကြာနော်73 point ဟုတ်တယ်ဒီလိုလားမလဲဒီလိုလားမလဲဒီလိုလားမလဲ120ဟုတ်ပါတယ်120ဟုတ်ပါတယ်120ဟုတ်ပါတယ်ဟုတ်ပါဘလောက်မှာဖြစ်ပါ90လောက်ပါခင်ဗျာဘလောက်မှာဖြစ်ပါလဲဟိုကျွန်တော်ကတော့ဒါမြင်းနေဈေးဖွင့်ပေးတာ200လောက်ဟုတ်လားနီးနီးလောက်ပါဖြစ်ပါကျွန်တော်လည်းဒါကကျွန်တော်မြင်းနေဈေးမြင်းနေဈေးပေးတာဟုတ်ဘူးလေဒါဟိုကအဲ့လိုတော့တာမဟုတ်ဘူးကျွန်တော်တရားတရားမမြင်ဘူးကျွန်တော်ကဒါကွာတရားပေးရဲဆိုလို့လက်ရှိဈေးကွက်ကတရားမမြင်တော့နော်အဲ့ဒီလိုမျိုးအနေထားရှိတယ်ဟိုလောခဲ့တဲ့ကျွန်တော်တို့10လောက်ကထားပါဦးမ300ထွက်တဲ့ကြောက်ကအခု300မထွက်တော့ဘူးနော်ကိုလေအဲ့ဒီလိုရှိရနော်120ကိုကိုမဟုတ်လေ120ကိုကိုနည်းနည်းတိတ်မကွာတဲ့အနေအထားမှာရှိရင်စီးပြီးမှတခြားလုပ်ငန်းလုပ်ကြည့်အရန်ကွာရင်ဆိုတော့ကိုခံစားချက်မပြုတ်ဘူးဆိုရင်မစီးနဲ့ဘာမှဖြစ်ဘူးနော်စီးပြီးမှတော့ပဲကျွန်တော်မီးတိုးပေးမယ်အရန်လာတယ်ဒီရေလေးမှတ်ထားပေးတကယ်တကယ်အရန်လာတယ်ကျွန်တော်ဆိုရင်စိတ်ထဲမှာဆွဲနေအောင်ပါဒီကြောက်ကိုကြိုက်တာပါနော်ဒီစုံဒီတစ်ဆက်ရှိရင်တော့အများကြောက်လောကမှာဆရာလုံးလို့ရပြီဟဲ့လားတကယ်တကယ်ကြောက်ဒီတဆက်တာဝစ်ထားမယ်ဆင်မြန်းထားမယ်ရှိထားမယ်ဆိုရင်ကြောက်လောကမှာဆရာလို့လို့ရတယ်ခင်ဗျာနေဒီဆက်လာတဲ့ကြောက်တွေမရှိတော့လားဆိုရှိပါတယ်ကွေဒီဆက်လာတဲ့ကြောက်တွေလည်းရှိပါတယ်ဒီကြောက်ကလည်းတော်တော်လေးလှလို့ပြောတာပါနော်ကျွန်တော်ပြောရင်တော့ကွေဒီကြာနေပုံထဲအမြင်နဲ့အကိုတို့မပြောနဲ့အပြင်မှာအရန်လာတယ်ပုံထဲထက်ကိုအရန်အစာပေါင်းများစွာပိုလာတယ်နော်ကြောက်တာကြောက်စီကောင်းတယ်သူကဇင်းကြီးပါနော်ဇင်းကြီးဟိုမှာမျိုးတန်းဆိုတာကြောက်တာကိုပြောတာကြောက်တာကြောက်စီကောင်းတော့တော်တော်လေးလွင့်တယ်ပေါ့ကွနော်တိတ်1500ခေါ်တာပြကျွန်တော်2500ပေးလိုက်တာအကူကလည်းစီးပေးပါတယ်မစိုးပါဘူးတကယ်တော့9000ကိုမစီးချင်ဘူးနော်ကျွန်တော်လည်းရမ်းကြိုက်တယ်တကယ်ကိုရမ်းကြိုက်တယ်ဒီတော့ဝယ်ရမှာနဲ့မှာဟုတ်တယ်ဝယ်ရမှာပတ်စံရှိရင်ဝယ်တာပတ်စံရှိရင်ဝယ်တာကိုဘယ်တော့မှဟိုလိုချင်တိုင်းမရအောင်ဒီကြောက်ကလေပတ်စံရှိတိုင်းပဲလိုချင်တိုင်းဆိုတာပတ်စံရှိတိုင်းလိုက်ဝင်လို့မရတဲ့အရေးတွေမှာပါတယ်ပေါ့နော်အရေးတွေထဲမှာပါဒီမှာလေးခွေကြည့်ပါကြည့်ပါကျွန်တော်ဖြုတ်မနေတော့ဘူးနော်ဒီတိုင်းလေးဖြုတ်ကြည့်လိုက်ပါဘယ်အဝိုင်းပဲရောင်းရဘလို့ပို့လာမှာဒီစိမ့်ရင်လှနေရလေခွေအာလူအကြိုက်လမ်းမလန်တာတို့တရားမလန်လိုက်မနိုင်လို့ဆိုတဲ့စိတ်မျိုးပေါ့နော်အဝိုင်ကြိုက်တဲ့လူကတော့အဝိုင်ကြိုက်မှာပေါ့ကွာနော်အဝိုင်ဘက်ကိုတွားစရာမလိုဘူးလေကွာကြောက်တာမဆွဲဘူးတော့ကွာအပြင်မှာတကယ်ကိုရမ်းလာတယ်ဟောလေးဒီမှာဟောလေးကြိုက်ပေးတာပါပါပါကြိုက်ရခဏလေးအားလုံးဝယ်ပေးမယ်နော်ခဏလေးဟိုဒီမှာနေဘူးထဲမှာတဘာဝလင်းအောင်နေမှာပြချင်လို့တက်တယ်လည်းတက်အောင်လို့ဟိုမြောင်းနေမြောင်းနဲ့ပြောက်ကြသွားရင်တော့ပြန်ရှာကြတော့ပြောပြနော်နုံနဲ့ပွက်ထဲကိုကျွန်တော်လေပြောမရဘူးကကြောက်ကဟိုဟာဖြစ်တယ်ရေဆုံးဒီဘက်ဒီဘက်ညီမဒီဘက်နေဘူးထဲလာကြတာနေဘူးထဲဒီဘက်ဒီဘက်နေခါလုံးကတဘာဝနေဘူးလင်းအောင်sorry ပါတော့ဝေ sorry ပါပေါ်ပါရင် sorry ပါအတူရလုံးဝတဘာဝလင်းအောင်ဒီလိုမြောင်းနဲ့ကြာဝိုင်းပြန်ရှာမှာပဲတော့မလွယ်နိုင်ဘူးဒါပေမဲ့အထက်ရတော့မခက်ပါဘူးအပွင့်လွတ်ဆိုရင်တော့မြောင်းနဲ့ပြုတ်ကြပြီးတော့ပြောက်တဲ့လူတွေအများကြီးပဲကြာဝိုင်းပါအဲသူကတော့9000အောက်ကိုမပွင့်စေချင်ဘူးပေါ့နော်ကျွန်တော်ကတော့မနေ့ကဒီခုရှာဟိုတလုံးလေးမှာ2000နဲ့ဝယ်ထားတယ်ဆွဲချိုးတချိုး2000နဲ့ဝယ်ခွေးရဆိုတော့သူကလည်းတောင်းပိုင်းနေချီလာပြတယ်ဗျအမြင်ခဏခဏလာပြတော့ဒါကနေဘူးတော့ကိုဒီမှာနေလင်းရောက်ပဲနေလင်းရောက်လည်းပြတာဘာမှမီးမရောက်ဘူးဒီစင်းရင်ကတော့နေလင်းရောက်နေမှာရမ်းလာတော့ကိုတကယ်ပဲကြာကိုလိုလှကြက်ပြတကယ်တကယ်ဒီကြောက်တာပိုင်ဆိုင်လာရင်တော့ကြောက်လောကမှာဆရာလုံးလို့ရပြီနော်ဆရာဆိုတော့ဝစ်စင်လာရင်ပေါ့နော်ကြောက်စကားပြောမယ်ဆိုရင်ဆရာကြီးအနေနဲ့ပြောလို့ရပါနော်တချို့အရာတွေကျတော့ဗျာတချို့အရာဝတ္ထုတွေကျတော့နိုင်ငံသားမှဆိုရင်တော့ပို့ပြီးတော့ဟိုတိကျပါတယ်တချို့ပတ်စံရှိတိုင်းဝယ်လို့မရတဲ့ပစ္စည်းရှိတယ်တချို့နားရည်တွေတချို့ကားတွေပေါ့နော်တချို့ကြောက်ဝိုင်းတဲ့ကိုဒီမှာအကုန်လုံးရှိရဲ့ဘယ်လူမပြေဘူးကြောက်ဝိုင်းထဲမှာတိန်းတထောင်ခွဲမကတော့တိန်းတသိန်းခွဲကြောက်လဲလူမပြေဘူးဗျကြောက်ဝိုင်းရဲ့ညီကိုတွေကစီးရှိတယ်ကမ်းရှိတယ်တော့ကြောက်သမားတွေအားလုံးကတူစီးနဲ့တူကမ်းနဲ့တွားတာအပြင်မှာဆိုရင်တော့မရအောင်အပြင်မှာကျွန်တော်မပြရဲဘူးနော်
အပြင်းမမပြရဲဘူးနော်ဒီကြောက်ဝိုင်းထဲမှာဝေကြောက်သမားအခုလွဲတွေထဲမှာတို့အနည်းဆုံးတိမ်းပေါင်းအချို့၁၀ဘိုင်းရာဘိုင်းထောင်ဘိုင်းတောင်ဘိုင်းတိမ်းဘိုင်းဒီပါတဲ့ပစ္စည်းတွေရှိနေနော်ကြောက်သမားတိုင်းတော့မဟုတ်ဘူးတော့ညာလေကြောက်သမားတိုင်းလိုက်ဆွဲနေပါဆိုလို့ဟိုလေစစ်တွေဆွဲကြည့်ပါဆိုလို့နော်ကြိုက်တယ်ဗျဈေးကန်ရင်မစိုးဘူးကြောက်တော့ကြိုက်တယ်ကြောက်တော့ကြိုက်ပါတယ်ဈေးကန်ရင်မစိုးဘူးဗျအားလုံးပေါင်းကျွန်တော်တို့က15လက်စုက6ပွင့်ဆိုတော့16ပွင့်ပါနော်လက်စုက6ပွင့်နှပန်ကကျွန်တော်တို့က10ပွင့်ပေါ့ငါးစုံနှပန်5စုံဆိုတော့10ပွင့်ပါနော်ပေးရတော့ကြီးပါတယ်ဗျပေးရ3ကလပ်4ကလပ်5ကလပ်ဆိုက်တွေပါနော်လာပါကွေမင်္ဂလာပါလှပါတယ်ကြောက်လေးရမိုက်ပါတယ်နော်ကြိုက်သေးရှိရပေးရမလားဘလားအောက်ကမပေးနဲ့ပြောမှလဲဘာဝင်ပေးကြည့်ရမလားနှစ်ထောင်ပြုတ်ထားတာဟောနှစ်ထောင်ပြုတ်တယ်နော်နှစ်ထောင်ပြုတ်ထားတယ်ကျွန်တော်နှစ်ထောင်ကက်ကက်ကြိုက်တယ်နှစ်ထောင်အောင်ကြိုက်နှစ်ထောင်ပြုတ်ထားရင်တော့မကက်တော့မကြိုက်တော့နှစ်ထောင်တော့กว่าတယ်နော်2000กว่าเลยอ๋อ2000เอาใจได้กวย5000ขอล่ะบ่3000ซื้อกินเด้2000ผุดได้เด้เด้ครับโหป้ายเนี่ยมา1000กว่าแล้วนะ1000กว่าโหป้ายเนี่ยสมาร์ทเสีย1000กว่าออกมาแล้วเนาะตัวอาชินๆนี่สรเอาญาติมาแหวนแล้วอาชินๆนี่สรอเมเรแล้วดีกูเนี่ยจนยาบ้ายจอดดิอายเตะปูบาเลยเนาะแม่นปอบาเลยครับแม่นปอบาเลยအားလုံးပါမလားလား16ပွင့်16ပွင့်ရော2000ဆိုရင်တပွင့်ကိုကျွန်တော်တို့ဟောလာသွားမှာအဲတရပွင့်ကိုတပွင့်ကိုကျွန်တော်တို့120လောက်သွားမှာဟုတ်လား120လောက်သွားမှာဘုရား125လောက်သွားမှာအကြည့်ပါနော်ကြောက်ကြိုက်တယ်ကြောက်ကြိုက်တယ်ကြောက်ကြိုက်တယ်နော်လှလေဒါအများနဲ့မို့လို့တော့125နော်125လောက်သွားမှာကျွန်တော်တပွင့်စင်းပြရင်ရမ်းလာပါမယ်ကျွန်တော်ပြပေးမယ်ပို့တယ်ထိုင်းလည်းပို့တယ် US လည်းပို့တယ်အမေရိကန်လည်းပို့တယ်ပေါ့နော်ဥရောပလည်းပို့တယ်အရှိတောင်အရှာလည်းပို့ပါတယ်တရှိလည်းကျွန်တော်ပို့နေရသမြဲပါနော်ထိုင်းနေဆိုရင်အများနဲ့ပို့တယ်ပို့ပစ္စည်းလေးလည်းအဆင်ပြေကြပါတယ်ကျွန်တော်ဝယ်ပေးတဲ့ပစ္စည်းလေးတွေပါနော်တပွင့်ချင်းကြည့်လိုက်လေကိုတပွင့်ချင်းရမ်းလာရတွေ့လားခုနလောက်လိုက်ဆိုတော့မျက်စိကဖြစ်သွားမှာဆိုလို့နော်နှထားစီးမလားဟမ်ဘုအခုလက်ထဲမှာတရားဝင်ထပ်တာကိုလိုချင်တော့စီးပါဗောစီးဗောတာမဘုက2000ပေးသေးရပိုင်ရှင်ကပေးထားတယ်2000အောက်ကိုတော့အဆင်မပြေဘူးဆိုတော့တဘောဒီကဘုကိုလို့ကအညာကိုထောင်ပြရတာလေဟမ်ဘုကိုတော့ဒီမှာလောင်းပါနေပြီးမှာလေကွာကွဲရလေ။ကြည့်တော့တော့ပြီးတော့ပြီးတော့။ချက်မျိုးတန်းလေးလဲဆွာတယ်ကွာအဝါကြီးပေါ့နော်အဝါကြီး။ကြည့်တော့ကြိုက်တယ်နော်။ကြည့်ရင်မေးပေါ့။ဘာလို့လဲတော့ပြတာ။ကောင်းကောင်းကြိုက်တယ်2000တော့မနေဘူးပြကျွန်တော်လေကျွန်တော်2000အောက်ကိုမစည်းချင်ဘူး2000လောက်ဆိုရင်တော့ပြန်စည်းမဲ့တော့ရှိတယ်ဟုတ်လားကြည့်ပါအားလုံးပါအဲ16ကြိုက်တယ်2000တော့မကက်ဘူးပြကျတော့ကြိုက်တယ်ဘာလေးပလောက်လဲကိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာလေးပြောရလဲဘာလောက်လဲကိုဘာလဲပါလာကြကျတော့ရှိရတော့ကိုဒီမှာလက်ပတ်ပတိကြီးလက်ပတ်ပတိကြီးရှိမှာအဆုံးပဲလူရင်ကတော့နည်းနည်းနည်းတယ်နည်းဆိုတော့ဒါများတဲ့ခေါ်ရမှာနော်ဒါတဝိုင်းလုံးမှာရှိရလူကကျွန်တော်ဒါအကုန်ပဲလောင်းမလားပြလေးခွေဒါလေးဘယ်လောက်ခေါ်လဲဘယ်မှာမလိုက်တာ
မာရမာလိုက်တာနင်းနင်းပြောကိုကြီးကျောက်ကအညင်လေးနည်းနည်းပါပါကျောက်အေးတားလာတယ်ကျောက်တော့ကြိုက်တယ်ကိုတရားကက်ကက်ကြိုက်တယ်တရားကက်ကက်တရားကက်ကက်ကြိုက်တယ်တရားကိုလည်းလာဟုတ်တယ်ချက်စီကျော်တော့ရှယ်မိုက်တယ်တရားကက်ကက်ကြိုက်တယ်ပြေးကြည့်ရမလားဒီရတော့တင်ပြလို့ဟောကော90 90ဟုတ်ပြီရပြီဒါလေး90စီးအောင်6လတဲ့ရေတွေလုံးဝစင်းရင်ဒီဖိတ်နေနားမပါဘူးတော့ပဲเนาะအညီလေးနည်းနည်းပဲပါရုံးမပြတ်ဘူးပေါ့နော်